ကဲအခုတခါတော့အနုပညာရှင်တွေနဲ့ထင်ပေါ်ကျော်ကြားသူတွေရဲ့အကြောင်းတွေလည်းပြကြရအောင်ပါကိုကျော်ကျော်တင်ရေဟုတ်ကဲ့ပါခင်ဗျာကဘာတလွားထင်ပေါ်ကျော်ကြားသူတွေနဲ့အနုပညာအတိုင်းဝိုင်းကသတင်းတွေကိုမယေးသနာကျော်ကတက်တန့်ရောင်သတင်းလွှာအစီအစဉ်မှာပြောပြပါမယ်ခင်ဗျာ Catherine Gunn What were you employed to do?I translated signals intelligence and I reported anything of interest to my clients. You're a spy. Never job British ရုပ်ရှင်မင်းသမီး Keira Knightley ဟာ2003ခုနှစ် ERS ပွဲကိုအခြေခံထားတဲ့ Official Secret ဆိုတဲ့ရုပ်ရှင်ကမှပါဝင်ပြီးတော့သရုပ်ဆောင်မှုရှိပါတယ်။ ERS နဲ့ပတ်သက်ပြီးတော့ American လှုပ်ဝက်မှတ်တမ်းတစ်ခုကိုဖောက်ထုတ်ခဲ့လို့အရေးယူခံခဲ့ရတဲ့ British အစိုးရဝန်ထမ်းအမျိုးသမီးတဦးနေရာမှာသူသရုပ်ဆောင်ထားတာဖြစ်ပါတယ်။ဗြိတိန်ထောက်လှမ်းရေးအဖွဲ့မှစကားပြန်ဖြစ်နေလောက်ခဲ့တဲ့အသက်34နှစ်အရွယ်ကက်သရင်ကန်ကကုလသမဂ္ဂနဲ့ပတ်သက်ပြီးတော့ထောက်လှမ်းဖို့ဗြိတိန်ကိုအကူအညီတောင်းခံခဲ့တဲ့အမေရိကန်မှတ်တမ်းတစ်ခုကြောင့်ဖောက်ချမှုအတွက် Official Secret Act အစိုးရလှုပ်ဝက်ချက်ဥပဒေနဲ့တရားစွဲခံထားရတာပါ။အဲ့ဒီအမျိုးသမီးနေရာကနေဘာလို့သရုပ်ဆောင်မှုအဆုံးဖြတ်လိုက်တယ်ဆိုတာကိုတော့ Keira Knightley က Rider သတင်းဌာနကိုပြောသွားခဲ့ပါတယ်။ Well, this is a really interesting thing to kind of shine a light on, particularly when, you know, you look at the conflict in Iraq in terms of history, you think, well, that's a piece of the puzzle that feels very important and that I think people ဒီ ERS ဘွယ်ကိုကျွန်မကောင်းကောင်းမှတ်မိပါတယ်တဲ့။အခုဇလန်းကိုတော့ကျွန်မဘာမှမမှတ်မိတော့ဘူး။အဲ့မှာကျွန်မတွေးမိတာကဒါကတကယ်ကိုအရေးပေးပြီးတော့မိမောင်းထုတ်ပြရမယ်စိတ်ဝင်စားစရာကိစ္စဆိုတာပါ။ဒီရပရိပတ်ခါကိုတမိုင်းဆိုင်ရာအမြင်နဲ့ကြည့်မယ်ဆိုရင်ဒီလိုမျိုးစိတ်ဝင်စားစရာဗဟေလိကိစ္စအတွေ့လူတွေပို့ပြီးတော့တည်တဲ့နယ်လို့ထင်ပါတယ်ဆိုပြီးတော့ Keira Knightley ကပြောထားပါတယ် being manipulated to take this country to war I could get you a copy you're asking me to collude in a breach of the official secrets act ဇလန်းမှာပါတဲ့အမျိုးသမီး Catherine Gunn နဲ့ပတ်သက်လို့တော့သူမှန်နေထင်တဲ့အတိုင်းလုပ်ခဲ့တာပေါ်မှာသူချီးကျူးမိတယ်လို့သူဆိုရင်တော့အဲ့အမျိုးသမီးလိုလှုပ်ရဲပါမလားဆိုပြီးတော့သူ့ဘာသူလဲမေကွန်ပြန်ထုတ်နေမိခဲ့တယ်လို့ဆိုပါတယ်။ဒီရုပ်ရှင်ကတော့အမေရိကန်ပြည်အောင်စုမှာဩဂုတ်လ30ရက်နေ့ရုံတင်ပြီးတော့ဗြိတိန်မှာတော့အောက်တိုဘာ17ရက်နေ့မှာရုံတင်ဖို့ရှိပါတယ်ရှင်။ The official secret act. Do you want to risk it all? How do you plead?